အီဗီလာ14ရက်နေ့ကနေစတင်ပြီးတော့တကြောပြန်ဖြစ်လာတဲ့တမတော်နဲ့ KIA တို့တိုက်ပွဲတွေဟာဒီနေ့ထိပြင်းထန်ဆဲဖြစ်ပါတယ်။ကချင်ပြည်နယ်အင်ဂျာရံမှာနေ့စဉ်တိုက်ပွဲတွေပြင်းထန်နေတယ်လို့တနိုင်းဖားကန်နဲ့မြချင်းနာတို့ဘက်မှလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါတယ်။တိုက်ပွဲကြောင့်တိတားခန်တွေထွက်ပြေးသိမ်းရှောင်နေရတယ်လို့အများပြားလဲတိုက်ပွဲကြားမှာပိတ်မိဆဲဖြစ်ပါတယ်။တမတော်ရဲ့ထိုးစစ်ဆင်မှုတွေဟာ KIA ကိုမြစ်ပြတ်ချေမှုန်းတာဖြစ်နိုင်တယ်လို့ဗိုလ်မှူးကြီးနော်ဘူးကယူဆနေပါတယ်။တို့တိုက်လာတဲ့ဒီအနေအထားတွေကိုတို့ဥမာဒီတတ်မခါနှစ်နေမေတို့တတ်မခါတိနေမေတို့တတ်ရင်စစ်တိဒီတတ်ရင်လေး6နေမေကိုကြည်အားဖြင့်ချန်ပီယံကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှင်တော့အဲ့ဒီနေရာမှာစီမံကြီးတင်များရှိကြလားပေါ့အဲ့ဒါကြောင့်နေမေရှင်းနေရဲ့လုတ်တဲ့ပုံစံနဲ့များတိုက်ထလားဆိုတုတ်တက်နေတာပေါ့ဒါပေမဲ့တိတိကျကျကောဘာကြောင့်လဲဆိုတာတော့ကျွန်တော်တို့လည်းပြောလို့တော့မရဘူးเนาะပုံမြင့်မအရှင်းအောင်ပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ KA ဒီကိုဒီအမြင့်ပြတ်ချေမုန်းမယ်ဆိုတဲ့တဘောနဲ့တိုက်တာလားလို့ပေါ့เนาะအဲ့လိုခံစားမိပါတယ်ဒါတော့တမရော်နဲ့ KIA တို့ကြာဒီလိုပြင်းထန်တဲ့တိုက်ပွဲတွေဟာပြီးခဲ့တဲ့2017မှာလည်းဖြစ်ခဲ့ပါတယ်အဲတုန်းကလည်းပြင်းထန်တဲ့တိုက်ပွဲတွေကြောင့်ဒေသခံတောင်းချီနေပါဟာဒုံမြောက်ရွာကိုစစ်ပေးရှောင်ပြစ်ထွက်ပြေးခုံလုံနေရပါတယ်။လက်ရှိ2018အရောက်မှာတော့ကချင်စစ်ပေးရှောင်တွေဟာတသိန်း4000ဝန်းကျင်ရှိနေပြီးဒီပမာဏဟာကချင်လူရည်ရဲ့10ရာခိုင်နှုန်းအထိရှိနေတယ်လို့ KIA ရဲ့စစ်ပေးရှောင်ကွန်ကြီးတာဝန်ခံဇော်တော်ကပြောပါတယ်။အဲထက်က4000ကျော်ဟာစလိုင်းစာဆစ်ရှောင်ပါပါ။လက်ရှိချိန်ဒီစစ်ပေးရှောင်အလုံးနေပါဟာနေရက်မပြောင်းနိုင်ကြသေးပါဘူး။ဖနေနေ့ပြည့်တော်မယ်ဒီထဲမှာကျမတို့ခံစားရတာပြိုးလူမကုံလောက်ကိုဖြစ်နေတယ်လို့ကျမတို့ဘာကြောင့်လဲဆိုတော့ကျမတို့ကအခုကလေးတွေရဲ့ပညာရေးစီးပွားရေးဆိုတာဘာတစ်ခုမှမျောလင့်ချက်ထားလို့မရဘူးဖြစ်သွားတယ်ကိုယ့်ရဲ့ရက်ရွာကိုလည်းဒီတိုင်းထားခဲ့ရတယ်အခုဆိုရင်ဘာတစ်ခုမှကိုယ့်ရဲ့ရည်မှန်းချက်ဆိုတာဘာမှထားရှိလို့မရဘူးကလေးနှစ်ယောက်မိဖြစ်သူမထုံးလုံက2017ကတည်းကဒီလိုင်းစာဆစ်ဆောင်စခန်းကိုရောက်ရှိနေတာပါလက်ရှိမှာတော့တရုတ်ချန်နယ်မှာလှုပ်လှုပ်ကန်ပြီးတော့မိသားစုစာဝတ်နေရေးကိစ္စကိုဖြေရှင်းနေပါတယ်ပြန်ချင်တော့အခုရောမှာဆက်ပြန်ချင်တယ်လက်ရှိမှာဆိုအခုဘာလဲငါပြောချန်ပြန်လုပ်နေလို့ပြောတာတချို့တရုတ်တွေလာတယ်တရုတ်တွေနေတယ်တမကျမတို့ကမပြန်ရဲလို့လေနော်ဒီတိုက်ပွဲနဲ့စစ်ပီးရှောင်တွေကိစ္စနဲ့ပတ်သက်ပြီး NLD ဆိုရငြိမ်သက်နေတဲ့ပေါ်ဗမူးကြီးနော်ဘူးကကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်အနေနဲ့တော့ဟုတ်ပါတယ်မှန်ပါတယ်ဒေါ်စုအစိုးရဒီလည်းဘာမှအတန်တီမထွက်ဘူးပေါ့နော်ဒါထွက်တဲ့တာတော့ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့တော့ဘလောက်ပဲဒီအစိုးရဘလောက်ပဲထွက်ထွက်တတ်မတော်သူ့ခီးနဲ့တူသွားမယ်လို့ကျွန်တော်ကတော့အဲ့လိုပဲထင်ပါတယ်ပြင်းထန်လာနေတဲ့ထိုးစစ်ဆင်တိုက်ပွဲတွေကြောင့်ငင်းချမ်းရေးနဲ့နိုင်ငံရေးဆွေးနွေးမှုတွေမှာပုံမှုအလှမ်းဝေးသွားမှာကိုလည်းလူထုတွေကစိုးရိမ်နေကြပါတယ်ကျွန်တော်မိုင်းနိုင်ပါ